ကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာဒေဆောင်ပွားများနဲ့ဘဝတုဒ္ဒအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာ Yeah what's up guys အားလုံးမင်္ဂလာပါဘို့နော်ကျောင်းရပါလေဆိုတော့ခါတတိဒီနိုင်ငံရေးအတွေ့အခေါ်နဲ့ခံယူချက်ပေါ့ကိုယ်နှလုံးသားထဲမှာကိုယ့်ရဲ့ခံယူချက်ကတယောက်နဲ့တယောက်တော့မတူကြတာတော့မှန်တယ်ပေါ့လောကကြီးမှာလူဆိုတာအတိအတိုင်းပဲလောကကြီးမှာတယောက်နဲ့တယောက်အမြင်နေကကြတော့ဘယ်တော့မှထပ်တူထမ်းရမဖြစ်နိုင်ဘူးလေဆိုတော့အတွေ့ခေါ်ရောသူချင်မှတူမှာပါဒါပေမဲ့ကိုယ်တွေပြောချင်တဲ့အကြောင်းအရာဒီနေ့ပါလဲဆိုတော့ဟုတ်ပေါ်လာဟောင်းတယောက်နဲ့စကားပြောကြတဲ့ခါမှာကိုယ်ကလိုင်းပေါ်မှာအမြဲတမ်းကိုလူမျိုးတွေရဲ့ independence ကိုရဲ့တိုင်းပြည်ကိုရဲ့အနာဂတ်ကိုကိုကကြမှာကိုကိုကိုယ်တိုင်ဖန်တီးကိုလူမျိုးတွေရဲ့လက်ထဲမှာလုံးဝအုတ်တုံ 100% ရရမယ် independence freedom ဆိုတဲ့ဟာငါတို့ရကိုရရမယ်ဆိုတဲ့ဘက်ကိုကိုကလော်တယ်ဒါပေမဲ့သူကကျတော့ကိုနဲ့ရောအရန်တော့ခင်ပါတယ်ဒီအတိုင်းပဲလူပြိုဘွားမှာပြီးရင်ကျွန်တော်ကိုရီးယားဒုတိယနိုင်ငံလို့ပြောမယ်မလေးရှားမှာရောအတူနေခဲ့ဘူးတဲ့ငွေချင်းရောဟုတ်တယ်ဒါပေမဲ့သူကကျတော့အခုကအမေရိကမှာရောက်နေတယ်ကိုကအော်စတြေးလျမှာရောက်နေတယ်ဆိုတော့သူနဲ့ကိုနဲ့ကမင်းညအဲသူကိုဖုန်းခေါ်လာတဲ့အချိန်မှာကိုကြည့်တဲ့အခါမှာမနေ့3နာရီလောက်ရှိပြီဆိုတော့သူမှာတော့ညနေပိုင်းလားမသိဘူးဆိုတော့မနေ့3နာရီကနေစကားပြောသွားတာကိုအလုံးသွားတဲ့အချိန်အထိပြောတာပါဆိုတော့3နာရီကြော်ကြော်တော့3နာရီတော့ထိတော့မှကိုကစကားပြောဖြစ်တယ်ဘာကြောင့်လဲဆိုတော့ကိုကအိမ်ကနေအလုံးကိုသွားတဲ့ခါမှာ9နာရီခွဲကို9နာရီခွဲဆိုတော့သူနဲ့စကားပြောနေရင်လည်းပဲသွားတယ်ပါလေတိုက်တယ်မျက်နှာတွေပါလေတစ်တယ်ဆိုတော့အဖို့စားတွေပါလေလေးရင်းနဲ့အဲကားမောင်းပြီးသွားတော့ကားကိုအလုံးသေးကိုကိုအိမ်ကနေသွားဖို့အတွက်ရောက်ဖို့အတွက်ကအဲ45မိနစ်လောက်ကြာတယ်ကိုဒီနေ့သွားဆိုတော့45မိနစ်လောက်ကြာတယ်ဆိုတော့အဲဟိုမှာရောက်တာနဲ့တော့မှနည်းနည်းပြောပြီးတော့အဆုံးတက်လိုက်တာလေးနာရီနီးပါလို့စကားပြောခဲ့တာပေါ့ဆိုတော့ပြောနေရင်းနဲ့သူနဲ့ကိုရဲ့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးကိုရီးယားရဲ့အချင်းလူမျိုးတွေကိုရီးယားတွားနေတဲ့လမ်းကြောကြောအပေါ်မှာတုံးသက်ကြတဲ့ခါမှာအမြင်တော့မတူဘူးဒါပေမဲ့ရည်ရွယ်ချက်ကတော့တူပါတယ်ခံယူချက်ကတော့တည်ရရဲ့တချင်ချင်းမှာငါတို့အားကိုတိုင်းပြည်ကိုလူမျိုးတွေရဲ့လက်ထဲမှာရောက်ပြီးမှလုံးဝငါတို့တခင်ပြန်ဖြစ်ရမယ်ဆိုတော့စိတ်သက်ကတူပေမဲ့အဲ့ဒီတော့ပုံတော့နေမတူတာသူကကျတော့အခုကရောဒီ organization တွေကိုတော့ကိုယ်တည်းကတော့အသိမပြောချင်ပါဘူးဒါပေမဲ့သူကတော့ပြောပြတာအခုတွားနေတဲ့ဟာကအားလုံးရောလက်ခံနိုင်မဲ့ federal ပေါ့ federal ဆိုတဲ့ဟာကိုငါတို့ကပြောနေတဲ့အဲ့ဒီဘက်ကိုတွားရင်းနဲ့အဲဒီဒါရောမှပြောမဆိုရင်ရော KIA စစ်တပ်ကအဲလူကြီးတချို့ပြောနေကြစကားပါပဲso federal ဆိုတဲ့ဒီဇီယက်မှာခိတတဖြုတ်နားခုပြီးမှအဲအဆင်ပြေပြီဆိုတာနဲ့ independence ဘက်ကိုတွားအဲဘက်ကိုတွားဖို့အတွက် strategy ရှိတယ်ပေါ့သူကရောအဲ့လိုပဲပြန်ပြောတဲ့ခါမှာကိုကစဉ်းစားကြည့်တယ်ပေါ့ဒါဆိုရင်ငါတို့ federal ဆိုတဲ့မူဝါဒအတိုင်းငါတို့လူမျိုးတွေမျိုးလင့်ပြီးတော့တွားနေခဲ့တာနှစ်ပေါင်းဘလောက်ရှိပြီလဲဆိုတော့မနေ့တနေ့ကနေပြောနေတဲ့ဟာမဟုတ်ဘူးဒါနုန်ခဲ့တဲ့အဲ60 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 60
န်စီအောက်မှာငါတို့တွားနေတဲ့ဟာအလုံးမဖြစ်ဘူးလို့အဲ့ဒါကိုသူနဲ့ကိုယ်တည်းကပြောပြကြတာဆိုတော့ဘာနဲ့တွားသူလဲဆိုတော့အခုအချိန်ကြီးနေပေါင်း3 4စီကြာလာပြီဖေဒရီဆိုတဲ့အဲ့ဒီအဲဇီယမခိတခိခနနာခိုပြီးမှအဆင်ပြေရင် independence ဘက်ကိုတွားဖို့အဆင်ပြေရှိတယ်ဒါကိုကြတော့အဲငါတို့ရဲ့ strategy ပေါ့နီးပြောမဆိုရင်
プリエダリアシシンイエティアロミオベそれかじゃろこわしんざちいれれみのどわにれフェイリーランジャンロほよほばれたべめてかてにれしやつおらんがなのかんれしやれもぶてちょしやてがえりしやつおれにやまるぼんそんがなこれしえうまたたんさよならべပိုးဆိုးတာဇီယတ်တိုင်းဇီယတ်တိုင်းမှာမြန်မာပြည်ကလိုမျိုးဆိုရင်အဲ့ဒီဇီယတ်တိုင်းမှာတောက်ရေအိုးတွေပါလေထားထားတာဟိုအိုးမှုခွဲနဲ့တောက်လဲဟာဆိုတော့ဇီယတ်တိုင်းမှာကကျတော့ तू ကပတ်ဆက်ရောပေးဆရာမလို့ဘူးအဖို့ခပေးဆရာမလို့ပြတဲ့လူတိုင်းဝန်နာလို့ရတဲ့ဇီယတ်တွေက तू ကတဒေါင်းစားရောအမနာတာပဲအနူတွေရောနာတာပဲပြီးရင်တခိုးသမားရောဝန်နာတာပဲဘုံကြီးကရောဝန်နာတာပဲဒီလူတတ်တော်မှန်တပြအားလုံးကဇီယတ်ထဲမှာဝင်လာတယ်။ချက်တာကအဲ့ဒီဇီယတ်ပေါ်မှာထထားတဲ့တောက်ရည်အိုးပေါ့။ဇီယတ်မှာတော်နာကြီးနဲ့အဲ့ဒီလူတိုင်းတောက်နေတဲ့တောက်ရည်အိုးခွက်ကိုလူတိုင်းကကော်တောက်တဲ့ခါမှာဘာဖြစ်လဲဆိုတော့ तू ကယောဂတွေအားလုံးစုံတဲ့နေရာတချို့ထင်တာရေအကျိုးစေပွားဆိုတော့လွန်ခဲ့တဲ့နေ့ထောင်နဲ့ချီပြီးကြားတဲ့ခါကျတော့ဒါကတော့မန်ကောင်းမှလိမ့်မယ်အခုခေတ်ကမဟုတ်ဘူးခွက်တယ်ပါလေဆိုပြီးတွားပြီးတော့ရောလို့မရဘူးဆိုတော့အဲ့ဒီဇီယတ်မှာထားထားတဲ့တောက်ရည်အိုးအဲ့မှာအနူတွေကရောတောက်မှာပဲရေးစားရင်တည်တဲ့အတိုင်းပဲအဲ့မှာဖုံးကြီးကရောခတ်တောက်မှာပဲတဒေါင်းစားရောတောက်မှာပဲတခိုးသမားရောတောက်မှာပဲခက်တာကအနူတွေတောက်ပြီးသားခွက်ကိုကိုကကောင်းဝင်နေတဲ့လူတယောက်အနေနဲ့တွားတောက်ပြီးဆိုရင်အဲ့ဒီအနူဆွဲပြီးတာမှတော့အခုမြန်မာပြည်ရဲ့ဖေဒရယ်လို့ပြောနေတဲ့ဟာလူတိုင်းပြောနေတာအဲ့ဒီဖေဒရယ်ဆိုတဲ့စကလုံးကိုကိုကပြောပြတာပါလူတိုင်းပြောနေအခုမအားလာရောပြောနေတာပဲဖေဒရယ်ဆိုတာတည်တဲ့အတိုင်းပဲတိုင်းဒေသတချို့တွေရောတော်တော်များများပြောနေတာပဲဖေဒရယ်ဘာမှမဟုတ်တဲ့ဟာရောပြောနေတာပဲဆိုလူသားစားပေါင်းစုံကွာညီတီညီပတ်တွေအားလုံးပြောနေတာပဲတစ်ချိန်တော့အာနာရသေးတဲ့အချိန်အာနာအစိုးရဖြစ်လာတဲ့ခါမှာဖေဒရယ်ဒီမိုကရေစီကြီးကိုတော့မတိဆောက်ချင်တဲ့အခု NUG ဖြစ်လာတဲ့ NLD အရင်တော့အာနာရသေးတဲ့အချိန်မှာမင်းဖေဒရယ်လို့စကားပြောရင်နားသေးကိုတန်ရည်ဘူးလောင်းသေးသူနားတာဖေဒရယ်လို့ကြားလိုက်တာတဲ့ဒါတိုင်းရင်းသားတွေဟာတိုင်းပြည်ကိုပြည်ထောင်စုကိုတစားစီဆွေးဖြေးနေတဲ့လူတွေဆိုတော့အဲ့ဒီအမြင်ရှိတဲ့အဲ့လိုကောင်းနေရရောအခုအချိန်ကသူကဖေဒရယ်လို့တုံးနေတာတုံးလို့လွယ်တာကိုသူကဇီယတ်နဲ့တူတာလေဇီယတ်ပေါ်ကတော့ရေအိုးကိုဖေဒရယ်ကအဲ့ဒါကိုငါတို့တိုင်းရင်းသားတွေကခတ်တော့နေအဲ့ဒါအနူဆွဲဦးမှာတချို့အဖွဲ့အစည်းတွေကရှိရှိပြောရရင်ဒီဖေဒရယ်ရဲ့နောက်ကိုလိုက်သွားတဲ့ခါမှာဘာကြောင့်မပြန်လေ့မလာနိုင်တာလဲကိုရပြောနေတယ်မင်းတို့ငါတို့ကောင်းနေနောက်တရအောင်ဒီဖေဒရယ်အလုံးမဖြစ်တော့တဲ့ဟာအားလုံးမြည်တင်းနေထိုင်တာလို့အားလုံးပေါင်းပြီးတော့ခွဲဝေမှုညီသူညီမဆိုတဲ့ဟာတဲ့ကိုရဲ့တိုင်းပြည်ကိုရဲ့လူမျိုးတွေဟာတခင်ဖြစ်အောင်အရင်လို့ရအောင်ငါတို့မှာပိုင်ဆိုင်မှုငါတို့ဩဇာငါတို့မှာအချုပ်ချအာဏာတည်တံ့ခိုင်မင်းအောင်အရင်လို့ပြီးမှပဲငါတို့အသေးမှငါတို့ကောင်းမွန်တဲ့ system ကိုတည်ဆောက်ရအောင်လို့ပြောရင်တော့မလေးချင်ဘူးအဲ့လိုပြောတဲ့လူကိုရန်ချလာတဲ့ဟာတွေရှိတယ်အမျိုးမျိုးနှီးပေါင်းစုံပြောနေတဲ့ခါကတော့ဘာကြောင့်မို့ဒီလူတွေကတော့အကြောင်းပြမလေးရေးပဲနဲ့အဲ့ဒီတီးတန်းကိုပိုင်ဆိုတဲ့ဟာကိုပြောလာတဲ့လူတွေအပေါ်မှာအမတမသူတို့ကကြောက်တာတကယ်တော့သူတို့ကောင်တွေကအဲရန်ချတာမဟုတ်သူတို့ကကြောက်ပြီးတော့ကြောက်ကန်ကန်တာဘာကြောင့်လဲသူတို့ရဲ့ဆွဲကနေတဲ့အနာယောဂါဆိုးကြီးကိုလူတွေမြင်သွားမှရောတော်တော်ဆိုးရင်ပုံရတယ်ခုနောက်ပိုင်းမှာလေဆိုဘာကြောင့်လဲဆိုသူတို့ကဒီဖေဒရယ်ဆိုတဲ့ဇီယတ်မှာခိတခဏနားခိုပြီးတော့ independence ပဲကိုသွားမယ်လို့ကြေညာခိတာရောအချိန်ချင်းဖြစ်လာတဲ့အခါမှာနေ့တရရောမနေဘူးကြာလာတဲ့အခါမှာအခုအဲ့လူတွေရဲ့ဘဝကိုကြည့်လိုက်ရင်အိမတမဆိုးရတဲ့နူနာဆွဲကနေတာကွာဒါကြောင့်ဒီကောင်တွေကနူနာဆွဲကနေတဲ့လူတယောက်အနေနဲ့
ディアナジオガヌナスウェカネレルティアオネネルジャートジャーティマムトウイエロピーゴイヤイヨーゴイエミダスウシヨヨピアマラヨブルラテボワオヨトロメヤシロタソバロレディゼヤカネノテシントウボトガゼヤマルボンソラレオメソロゴアヌナスウェカラビソイブルベベゴシュヤムソオティンジャンゴンベゴトワヤロティンジャンゴンマナマヨアレバレティビロゼヤマトアビロタイミトクロミュティソウレネタピラレネタあくフェルエロピョーネレでちょレネカイトトミャミャーレでピーピーネティンジャンゴンゴヨドラゼヤカネティンジャンゴンピョーノラゴアピャリラチリカマダメルトゥゴバヨンゾルトゥゴジャラトゥロアニーポンソーネロピョーネレでゲランチャイチライエトゥロエカンダゴマホマティエタイメルポンソータウタレトイオティアカトウタレルティアオネネごまぬなすわかってねかま。とみゃねみまよ、ちょうれ。あらじゃん、ぽんご、ぽんご、ぽんしょうこえしょうねね。ていえたべ、えいでべこ、とはディユタイトアレハレゴ。ごはみや。